မရပူရမျိုးကျေးဇူးတော်ရှင်မဟာကန္နာယုံဆရာတော်အရှင်ဇနကဘိဝန္ဒာကိုကျင့်အဘိဓမ္မာအပိုင်းခုနှစ်လောဘတတ္တအပေချဖို့လောဘသည်ကုသိုလ်အထောက်ပံ့မရပဲသူချီတတ္တစဉ်းစားလျင်တင်းငယ်သောလောဘပင်အပေချနိုင်ဥပမာကြောက်ခဲမှန်းလျင်အငယ်ဆုံးကြောက်မှုကလေးသည်ပင်ရေမာနေရတကယ်တို့သည်ထို့ကြောင့်စုဒီဂါနီ၌တမိခင်ပွန်းပေါ်ဆွဲလန်းမှုတမိသားနှင့်ဇီဝဥစ္စာတစုံတရာကိုဆွဲလန်းမှုကြောင့်ပြိတ္တာဖြစ်ရသူတွေများလေသည်ငါတို့ဖះလက်တတော်၌ယဟန်တော်တပါးကသင်္ကန်းတစ်ကလေးကိုဆွဲလန်းသွားသည့်အတွက်သင်္ကန်းမှလာ၍တန်ဖြစ်ရလေသည်ခொနရက်လေမှတန်ဘဝကကျွလွတ်တဲ့ကုသိုလ်အကူအညီရလျင်အပေမချဘုံတယောက်နဲ့တယောက်ချစ်ခင်မှုခေါ်တဏှာပေမှဖြစ်နေကြတော့လေကုသိုလ်ကောင်းမှုအကူအညီရလျင်အပေတို့မချနိုင်ကြီးဥပမာကြောက်ခဲသည်သူချီတက်တက်ဆိုလျင်ရှိရေ၌နစ်တော်လဲရှိအကူအညီရလျင်ရေမနစ်ဖဲရှိဤအလိုကြရှိပေါ်မှာပါရတကယ်တို့ဒီထို့ကြောင့်ဇဝတုတို့၌တဏှာပေမမကင်းသူချင်းယင်းကြီးစွာအကျိုးပေးလျက်ပါရမီဖြည့်ပတ်များဖြစ်ကြလေသည်စဉ်းစားပွဲတမိခင်မွန်းတို့စိတ်တူသဘောတူဖြစ်ကြသောအခါတယောက်ကိုတယောက်မခွဲခွာလိုကြ။တန်တရာဝဲပါရမီဖြည့်ကနိဗ္ဗာန်ရလိုကြ၏။အလောင်းတော်သူ့မိတာဘဝ၌ရတောတရာအလောင်းသူ့မိတာမိသောအမျိုးကောင်းသမီးကလေးသည်ဖျားအလောင်းနဲ့မကွဲမကွာဖြစ်ရလိုကြောင်းဆုတောင်းခဲ့၏။အရှင်မဟာကတ္တပနှင့်မေဘဒ္ဒာအလောင်းလည်းနှစ်ပေါင်းများစွာဝဲပါရမီကိုအတူဖြည့်ခဲ့ကြသည်။ဤသို့ဖြစ်ခဲ့ရဝဲနောက်၌ပြမိစန္ဒသဘောလားတဏှာပေမလောဘသဘောလားဟုစဉ်းစားထိုက်ပေသည်ဆုံးဖြတ်ချက်ပြောခဲ့ပြီးသောဇလန်းတွင်ပါဝင်သောအရှင်တို့ကစင်စစ်သူတော်ကောင်းများဖြစ်ကြသည်သူတော်ကောင်းနှင့်အစစ်စစ်ပေါင်းလိုခြင်းမှာတမင်တကာစုတောင်းရသောကုသိုလ်ဆန္ဒကောင်းပေသည်ထိုရှင်တို့သည်ပါရမီကိုကြိုးစားနေသောတီလာရှိသူများလည်းဖြစ်ကြသည်။ကျန်ကန်တို့၌တီလာရှိသူမှာတောင်းတတိုင်းပြည့်စုံနိုင်သည်။ဆန္ဒရှိလျင်ဘဲအရာမဆိုးပြည့်စည်နိုင်သည်ဟုအဆိုရှိ။ထို့ကြောင့်ထိုရှင်တို့၌တယောက်နှင့်တယောက်မကွဲကွာအောင်တွေ့တာသောတဏှာပေမရှိကြမည်ဖြစ်တော်လဲကြည်မာသောကုသိုလ်ဆန္ဒကြောင့်အလောင်းအလျာတို့အလိုကြအောင်ပြုသည်မြကုသိုလ်ကံတွေကတွဲဖက်၍စီမံသဖြင့်ဥမကွဲတိုက်မကွာပါရမီဖြည့်ပတ်များဖြစ်ကြရပေသည်ဣဇရိဘိကဝေတီလဝတ္တောစေတောပဏိတိဝိတုတ္တတယဟန်များတို့တီလရှိသူမှာသူဤတောင်းတမှုကစင်ကြယ်သည့်အတွက်စိတ်တောင်းတာတိုင်းပြည့်စုံနိုင်သည်ပါဠိတော်နကုလပိတာနှင့်နကုလမာတာဘုရားလက်ထတော်အခါဝဲနကုလပိတာဟုထင်ရှားသောတကြွယ်နှင့်နကုလမာတာခေါ်တကြွယ်ကတော်တို့သည်ရှေးရှေးဘဝများစွာကပင်မကွဲမကွာဖြစ်လာကြ၍ယခုဘဝ၌ဘုရားရှင်ကိုပထမဆုံးဖူးမြင်ရသည့်အချိန်ကပင်သောတာပန်များဖြစ်ခဲ့ကြလေသည်ထိုဇနီးမောင်နှံနှစ်ဦးလုံးပင်ဘဝပေါင်းများစွာကဘုရားအလောင်း၏မိဘများအဖြစ်ဦးကြီးမိကြီးဦးလေးဒေါ်လေးအဖြစ်ဖြင့်အတူနေခဲ့ကြရသောကြောင့်ဘုရားရှင်ကိုတားအသွင်ချစ်ခင်ကလွန်စွာအကျွမ်းဝင်ကြရကလျှောက်လို့ရကိုချွင်းချက်မရှိလျှောက်လေရှိကြသည်
ထို့ကြောင့်အခါတစ်ပါး၌တကြွေကလျှောက်ဒီမှာတပည့်တော်သည်နဂုလမာတာကိုငယ်ရွယ်စဉ်ကပင်တင်ပိုက်ခဲ့ပါသည်သူကိုတင်ပိုက်ခဲ့သောအခါမှစ၍အခြားတယောက်ကိုကိုထိလက်ရောက်မဆူထားပြီးစိတ်နှင့်မြမပစ်မှားပါဘာနဂုလမာတာကိုယခုဘဝမှာလည်းအမြဲကြည့်နေခြင်းတန်တရာမှာလည်းအမြဲမြင်လိုပါသည်ထိုစကားကိုနဂုလမာတာကြားလျင်အားကြမခံသူ့စိတ်ရင်းကိုရှောက်သည်မှာတပည့်တော်မသည်ငယ်ရွယ်စဉ်အခါကပင်နဂုလပိတာဤအိမ်သို့လိုက်ပါခဲ့ရပါသည်ထိုအခါမှစ၍ခြားသူကိုစိတ်မျှမကူးမိပါနဂုလပိတာကိုယခုဘဝမှာလည်းအမြဲကြည့်နေခြင်းတန်တရာမှာလည်းအမြဲတွေ့မြင်လိုပါသည်ထိုတမိခင်ပွန်းနှစ်ဦးတို့၏စကားကိုဘုရားရှင်ကပြန်၍မိန့်တော်မူသည်မှာယခုဘဝ၌စိတ်တူသဘောတူကြည်ပြူကြသောတမိခင်ပွန်းတို့သည်နောက်နောက်ဘဝ၌မကွဲမကွာဖြစ်လို့ကြလျင်တယောက်နဲ့တယောက်တဒါတီလစာကပညာတို့အရာရာတူစေကြရမည်အိမ်ရှင်ကတဒါတရားကောင်းတကယ်တို့အိမ်သူကလည်းတဒါတရားကောင်းရမည်အိမ်ရှင်ကတီလစင်ကြယ်တကယ်တို့အိမ်သူကလည်းတိလစင်ကြယ်စေရမည်တယောက်ယောက်ကစွန့်ကျဲပေးကမ်းလှူဒန်းလိုလျင်မတားမြစ်ရမယ်ကလှူမှုမောင်းကြည့်ပြူမောင်ကလှူဒန်းမယ်ရွှင်လန်းဖြစ်စေရမည်အတိအလိမ်မှာဉာဏ်ပညာချင်းလဲအရာရာတူစေရမည်ဟုဟောတော်မူလိုခြင်းဖြစ်ဤဒိဗေကိုရည်ရွယ်၍ပြင်စာဝုဒ္ဓပြု၌လူမြေရက်ခွင်အိမ်ရှင်းအိမ်သူမျက်ရည်တူလျက်စုယူညီမျှလှူဒါနနှင့်တီလမယိုင်တဒါပြိုင်မူဘုံလိုင်ကြော်ကြားမိုးနှက်သားနှင့်ဆွေဝါးအနီးနတ်သမီးတို့ကောင်းချီးအံ့ရာစုမိရှာလျက်တန်သာနောင်လဲချစ်စည်းမပြေရှေကြလေဤဘုဒ္ဓရီဝိတုမကျဤဝိတုနိုင်သောတာပန်ဖြစ်ပြီးသောဇနီးမောင်နှံတို့အပြန်အလှန်ချစ်ခင်ကြပုံကိုပထမစဉ်းစားသင်၏ထိုကဲ့သို့လုံလုံလောက်လောက်ချစ်ခင်ကြသည့်အတွက်မိမိတို့အချင်းမှလွဲရအခြားသူနှင့်ဖောက်ပြားပို့ရန်စိတ်မြမကြံမိကြထိုများလောက်စိတ်ထားစင်ကြယ်ကြဖြင့်လေပုံမူ၏မျက်နှိုးကတတန်တရာလုံးမခွဲမခွာလိုပဲအမြဲတွေ့မြင်လိုကြပေသည်ဤကဲ့သို့တွေ့မြင်လိုကြရာ၌လောဘအရင်ခံသောဆန္ဒပင်ဖြစ်လင်ကစားထိုသူတော်စင်တို့၏တဏှာပေမလောဘသည်သူတို့ချင်းမကွဲကွာအောင်ချီနှောင်ပြီးလျင်ပြုပြုသမျှကုသိုလ်အပေါင်းကကောင်းမြတ်ရာသို့ပို့ဆောင်ပေးလေသည်အပိုင်း9ပြီးပြီ